မင်္ဂလာပါရှင်ကျွန်မနေကြီးနေကဲစင်တာရဲ့ပေါ့နော်ဒီချစ်တဲ့လက်သေးပိုင်းတွေကိုထူးထူးပြင်ပေးနေတဲ့ဆရာမနေကြီးပါကျွန်မရဲ့လောက်သက်ကတော့ experience ကိုဒီလောက်သက်ကိုဆို23နှစ်ရှိပါပြီ2009မှာကျွန်မကတရားဝင်ဆွေအင်ဂျယ်ဆိုပြီးတော့စိုင်းပုတ်တင်ပြီးတင်နန်းတင်ပြီးအဲ့ဒီရှေ့မှာတည်းကကျွန်မတင်နန်းနေတင်ပေးနေခဲ့တာပါရှင်ဒီလိုမျိုးလေးမိတ်ဆက်ပေးရတဲ့အကြောင်းရင်းကတော့ကျမကိုယ်တိုင်ဒီလက်သေးလောကထဲမှာဒီလောက်နှစ်ရှည်နေလာပြီးရက်တည်နေပြီးဒီနေ့ချိန်ထိလည်းလက်သေးပညာရက်နဲ့ပဲဖြတ်သန်းနေတယ်ဆိုတဲ့အကြောင်းကိုလည်းအကုန်လုံးသိစေချင်လို့ပါပညာရက်တစ်ခုကိုလေ့လာတော့မယ်ဆိုရင်တော့ပညာရက်ကိုစလေ့လာပြီဆိုရင်တော့မဆုံးသောပညာရက်ပေါ့နော်ကျမတို့ဒီပညာတွေသင်ယူလိုက်သူများကိုပြန်သင်လိုက် service ပေးလိုက်နဲ့ပညာတွေကအများအား update လုပ်နေရပါတယ်ကျမတို့စတင်ကြခဲ့ပြီးဒီလက်သေးလောကကိုစောင့်ဝင်ခဲ့တဲ့အချိန်တုန်းကလည်းကျမတို့ကအဲ့ဒီအချိန်အခါရာပေါ့နော်ကျမကိုယ်တိုင်လည်းဝါသနာပါခဲ့တဲ့အချိန်ကျမတို့လက်သေးဆက်တာတွေဒီဇိုင်းပိုင်းတွေကိုကျမကဦးစားပေးပြီးလုပ်ခဲ့တာ2010လောက်မှာဒီခြေသက်လက်သေးရဲ့ကျမကြီးကိုကျမကစတင်ပြီးစိတ်ဝင်စားလာပြီးတော့မှပေါ့နော်အခုနောက်ပိုင်းဆိုရင်ကျမ2018နောက်ပိုင်းကနေဒီနေ့ချိန်ထိကဲအန်ထူမန်လို့ခေါ်တဲ့ဒီခြေသက်လက်တဲ့ပုံမှန်မဟုတ်တဲ့လူတွေခြေသက်လက်တဲ့ပြဿနာဖြစ်နေတာတွေကိုကျွန်မကဖြေရှင်းပေးတဲ့အလုပ်ကိုလုပ်ပါတယ်။နောက်တင်နန်းတင်လာတဲ့ experience ကလည်း16နှစ်ကျော်နေပါပြီ။ကျွန်မတင်နန်းကနေဆင်းထားတဲ့တင်နန်းသူတွေကလည်းအခုချိန်မှာစိုက်ရှင်တွေအောင်မြင်တဲ့တင်နန်းဆရာမတွေလည်းအများကြီးရက်တည်နေပြီပေါ့နော်။တင်နန်းဆရာမတယောက်ဆိုတာနာမည်တစ်ခုဖြစ်ဖို့အတွက်ကကိုစိုက်ခဲ့တဲ့အပင်ကြီးမှဒီအပင်ငါစိုက်ခဲ့တယ်လို့လက်ညှိုးထိုးပြလို့ရတာပေါ့နော်ကိုတပည့်တွေရေရှည်လောက်ကင်စားတောက်နိုင်တဲ့စိုက်ချင်းကြီးစိုက်ခွဲတွေဖွင့်နိုင်နေတာတွေတင်နန်းကျောင်းတွေပြန်လဲဖွင့်ပြီးတော့နာမည်ကြီးအောင်မြင်နေတာတွေကမှကျမတို့လိုတကယ်ပေါ့နော်ဟိုတွေကတင်ကြခဲ့တဲ့ဆရာမတွေပီတိပေါ့နော်သူတို့ကြည့်ပြီးတော့ဒါငါစိုက်ခဲ့တဲ့အပင်နေရှင်တန်ကြီးထွားနေပါလားဆိုပြီးတော့မှကျမတို့ပီတိဖြစ်တဲ့သူတွေပါဒီ2026မှာလည်းတပည့်အသစ်တွေထပ်မံခေါ်ယူတင် जा ပေးပါမယ်လက်သေးရှိတဲ့ကလေအလှတစ်ခုလည်းမဟုတ်ဘဲနဲ့သူ့ကိုကျမကြီးပိုင်းနဲ့ပတ်သက်ပြီးတော့လေ့လာလို့ရခန္ဓာကိုယ်အတွက်ပေါ့နော်လေ့လာလို့ရသလိုduty ဘိုင်းကိုလုံမဲ့ဆိုင်ရှင်တွေရောလုံနေတဲ့ဆိုင်ရှင်တွေရောအရန်သိတဲ့လက်သေးကျမကြီးတွေကိုလေ့လာတင်ပါတယ်အဲ့ဒါကရေရှည် customer ရစေပါတယ်နော်ကျွန်မဒုတိယပိုင်းဗီဒီယိုလေးလည်းထပ်ပြီးတော့ရိုက်ပြီးတင်ပေးမှာပါဒီ3မိနစ်ဗီဒီယိုလေးကိုလည်းပြအောင်ကြည့်ပေးပါပေါ့နော်ကျွန်မတို့ကလိုမျိုးအတားတွေနဲ့အဲ့လိုမျိုးလေးစာရေးပြီးပြောတာမဟုတ်တဲ့အတွက်အစီအစဉ်မကြတာလေးရှိလို့ပါနော်နောက်ဗီဒီယိုလေးစောင့်ပေးပါ